ပြည်သက်များမင်္ဂလာပါရှင်ကျမတို့ရဲ့သူဖန်တဲ့သူရဲ့အစီအစဉ်ကနေပြီးတော့ပကြီးပြပွဲလေးအကြောင်းကိုတင်ဆက်ချင်ပါတယ်မြန်မာနိုင်ငံရွေးရပန်းပညာရှင်များအစီအုံဖို့ဟောအားနေပြီးတော့ကျမပြုလုပ်တဲ့ Golden Arrow Exhibition ဆိုတာကတော့ဖန်တီးသူအတွက်ကအသိဉာဏ်ဆုံးဖန်တီးရတယ်လို့ပြသလိုတဲ့ရွေချက်ကိုလည်းအထူးမိဆုံးတင်ပြရတယ်သိစိတ်တဲ့အမှုပညာတရားပဲဖြစ်ပါတယ်ကြည့်ရှုခန်းစားသူအတွက်ကလည်းအမြင်နဲ့စိတ်ကူးကိုပေါင်းဆက်ပြီးလွတ်လပ်စွာပုံဖော်နိုင်တဲ့အမှုပညာတရားလည်းဖြစ်ပြန်ပါတယ် ဒီကားလေးတွေကဆိုရင်တိရှိသူရတာတမျိုးစီပေးနိုင်ပါလိမ့်မယ်ရှင်ကျမအမည်ကရွှေသီရီခေလခေါ်ပါတယ်ဒီမာလီကလည်းဒီ Golden Arrow Crew ရဲ့ပေါ့နော်ဒီ at exhibition မှာညီမလေးပကြီးကားရဲ့ပြသထားတွေ့ရပါတယ်အဲ့ဒီပကြီးကားတွေဘယ်လိုများပြသဖြစ်ခဲ့တယ်ဆိုတာသိပါရစေဒီညီမနေအလက်ရှိနေရာတော့အင်္ဂလန်မှာနေပါတယ် အဲမြန်မာပြည်မိဘတွေတွေ့ဖို့အလဲလာတဲ့အချိန်မှာပေါ့နော်ကိုလှုပ်ထားတဲ့အတွက်လေးတွေကိုကြုံလုံးကြုံတောင်လေးကိုပြောင်းပြသခြင်းတဲ့အတွက်ကြောင့်မလို့ပေါ့နော်ဒီကစရာတွေကိုအကူအညီတောင်းယူပေးပါပြရစေဆိုပြီးတော့အခုလိုပါပြသွားတာပါဒီပွဲမှာလည်းလေညီမလေးရဲ့ပကြီးကားဘယ်နှကားလောက်များပြသထားတယ်လဲအလုံးပေါင်း90လောက်ရှိပါတယ်မှာအခုလေညီမလေးပြတဲ့ပကြီးကားတွေကလေဟိုပုံစံလေးတွေကလည်းဆန်းတယ်လေဒီမှာ
တဲ့ ဥစ္စာ တွေ ပဲ ပေါ့ တချို့ ကား တွေ က ကြတော့ အရင်ဆုံး ဒီ brainstorming လို့ ခေါ်တဲ့ အဲ idea ရင် ထုတ် ပါတယ် idea ရင် ထုတ် တဲ့ ကား ကြတဲ့ ဒီ case sketch နဲ့ အရင် လုပ် လိုက် တယ် လေ ပြီး တော့ မှ ကို ကြိုက် တယ် သဘော ကျတယ် ဆိုရင် လည်း ဒီ computer ထဲ မှာ ပြန် ထွက် ပြီး ဆွဲ ရတာ လည်း ရှိရဲ့ ဒါပေ မဟုတ် ဒီ computer ထဲ မှာ ပဲ အကုန် လုံး ပေါ့ နော် အစ အဆုံး ဆွဲ သွား တဲ့ ကား တွေ လည်း အများကြီး ရှိရဲ့ computer ထဲ မှာ ကြတော့ ဘယ်လို software မျိုး နဲ့ ရေး ဆွဲ ခဲ့ ရတာ လဲ computer မှာ ဆွဲ ရတော့ photoshop ပဲ အဓိက သုံးတယ် ပိုင်ပိုင် နိုင်နိုင် သုံးတယ် အဲ့ တစ် မျိုး ကို ပဲ အဓိက သုံးပါတယ် တွေ့ကြုံသူမရဲ့ကြွမ်းကျင်မှုနဲ့သူမပေးခြင်းရတ္တဟာတွင်ရင်ခန်းစားနေကြတဲ့ဘာဝပကြီးကားတွေနဲ့ကြွားချားနေတာတွေ့ရပြီးတော့ပကြီးကားအမိနဲ့ပုံရိပ်တွေကိုအတိအကျဖော်ထုတ်ထားတာကိုလည်းတွေ့ရပါတယ်။
ဒီကားတွေကိုအများဆုံးတွေ့ရမှာဖြစ်ပါတယ်။ ကနေပြီးတော့ကြွားရေးဆိုတဲ့ပုံလေးရှင်းပြချင်ပါတယ်။အဲဒီကားမှာဆိုရင်ပန်ရှင်မဲ့နေတဲ့အယုတ်ကလေးတစ်ယောက်ပေါ့။အဲသူ့ရဲ့ပန်ရှင်ကိုသူဘယ်သူဖြစ်မလဲဆိုတော့သူစောင့်မျှော်နေရဲဆိုတဲ့ဥစ္စာလေးကိုသူကဖော်ပြချင်တာပါ။အားကြောင့်မို့ငါမေးရဲ့အယုတ်ကလေးဖြစ်လို့ရမလားတဲ့အဲ့လိုမျိုးပြောပြထားချင်ပါတယ်။အားကြောင့်မို့သူကပန်ရှင်မဲ့နေလို့တောင်မှဒီပင်ကူအိမ်နေတောင်တက်နေရဲ
ตัวเราเนี่ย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 เราเนี่
ဒီဘက်ကိုပို့ပြလိုက်စာပြတယ်လေမိမကြီးမှာတော့ဒေါ်နွဲ့နွဲ့ကြီးစီမှာပဲလိလပစ်ခဲ့ပါတယ်မိမကြီးမှာတော့ဆရာဆိုလို့တင်ခဲ့တာဆိုသူတယောက်ပဲရှိခဲ့သေးတယ် အင်္ဂလန်မှာတော့ဒီရှော့ကုတ်စ်လေးလောက်ပဲတက်ဖြစ်သေးရပါတော့ဟုတ်ကဲ့ကိုမကိုနေတဲ့မြို့လေးမှာပဲပေါ့ကျွန်တော်ကတော့ဆက်စတဒီကတော့ပုံများတာပေါ့ဟုတ်ပါပြီနောက်ထပ်ကောဒီလိုမျိုးပြပွဲတွေပြသဖို့ဆီစဉ်နေရှိသေးလားဟုတ်ကဲ့ရှိပါတယ်ဒီမိမာပြောလဲဒီတက်နိုင်တက်နိုင်သလိုမကြာခဏပြန်လာပြီးတော့လေပွဲပွဲလေးလို့လို့သွားဖို့စဉ်းစားထားပါတယ်အခုအချိန်မှာပြသတော့ညီမအနေနဲ့လေဟိုညီ
Belu beb pandi dah le biji garip si bazi. Tahu si dengga, tuh biji ni acau ya, rata, kacang muriku, yosin sah pasun dengga cara garu. Biji siam ya ye, ye tuh beb si bazi mesin. ဒီတမ냐ရှင်အနုပညာဆိုတာလူကြီးလူငယ်မကြီးလွတ်လပ်စွာခန်းစားခွင့်ရှိတဲ့အသိမွေဆုံးအရာတစ်ခုပါပဲအနုပညာကိုကိုယ်တိုင်ဖန်တီးခန်းစားတတ်သူတွေရှိတယ်လို့သူတစ်ပါးဖန်တီးထားတဲ့အနုပညာကိုခန်းစားရုံတသက်စီမြော့သူများလည်းရှိပါတယ်ဒီကနေ့တင်ဆက်တဲ့ Golden Arrow at Exhibition ပကြီးပွဲအကြောင်းကိုလည်းမြောက်ပြည်ရုံမြင့်တန်းကြားပြည်တမ냐ရဲ့ခန်းစားမှုနှလုံးသားစီတို့တိုင်းအရောက်ပြီးပို့လိုက်ရပါတယ်ရှင်